다르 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 အားလုံးတရားနာပရိသတ်အပေါင်းတို့ခင်ဗျာဆရာတော်ရှင်သူမြတ်ဟာဓမ္မဒနာပရိဘောသူကြွားရောက်ပြီးဖြစ်ပါသဖြင့်ဆရာတော်ဖျားကြီးတီလာကုန်တမာရီကုန်ပညာကုန်တို့အားဥထိတ်ထားလျက်ဟေယအမျက်ဆုံးယေဒနာတရားအမျက်ဆုံးယေဒနာသံဃာအမျက်ဆုံးယေဒနာဟုယေဒနာမြတ်သုံးပါးနှင့်တကွာ ဤပါစီယာသမားတို့အားဩဃာတကရောကျုဖြင့်ညီညာဖြားဖြားရှေကိုကရောကြပါစို့ခမညာဩဃာတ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 ဩ
ပါဠိတော်ပဒေသသမုပ္ပါဒခန်းနဲ့
ဒေသနာယုတ်ပါဠိတော်ခန္ဓာဝကတံယုတ်ပါဠိတော်မြေဓမ္မသင်္ကန်းနေပါဠိတော်ဝိသုဒ္ဓိမေအထေကရာမေမဟာတိတာမဟာတတိပတံပါဠိတော်တို့အခြေခံ၍ဟောကြားအပ်သောမြတ်သောအမွေခံထိုက်စေတရားတော် ဤတရားတော်ဤကိုမဟာဇာတိမနာချာကြလိမ့်မည်ဘုရားပိုင်ရှင်ဖြစ်တော်မူသောသုံးလောကထွတ်တံသဗ္ဗေညေမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးဤဂုံတော်အာယုံပြုပြီးတော့နမောတတ္တသုံးချိန်ဖြင့်ညဉ့်ညာဖျားဗျာကရောလိုက်ကြပါအောင်စု ဟောကြားနာကြမှာဖြစ်လေတော်ကြောင့်ဆရာတော်ဘုရားကြီးယေတာတိကုံးတော်မူခဲ့သောမူလနှင့်ပြလင်္ကာဆောင်ပုဂ္ဂိုလ်ညဉ့်ညာဖျားဖျားရပ်ဘုဇောင်းပင်တရားဝယ်စားလိုက်ကြရအောင် ဒီရာပုဖြင့်စစ်ချမ်းသာတို့ထိုင်ပြီးရှင်တော်မြတ်ဗုဒ္ဓဟောကြားတော်မူခဲ့သည့်မြတ်သစ္စာဓမ္မဒေသနာများကိုနားလည်နာနိုင်ကြပါစေ။နားလည်တိုင်းလည်သိကြပါစေ။သိတဲ့တိုင်းလည်ကျင့်ကြံကြုတ်ကွာများအားထုတ်ပြီးဤဘဝဤခန္ဓာနဲ့ပဲ အရိယာပုဂ္ဂိုလ်သူပုဂ္ဂိုလ်များသူတော်ကောင်းရတနာအရိယာအစစ်ကြီးတွေဖြစ်ကြပါစေလို့ပိဿံဓမ္မနဲ့ကျေးဇူးမဆက်မီမှာမေတ္တာအာတိသမေတ္တာဝန္ဒနာဖြင့်ရှေ့ဥစွာမေတ္တာပုဏ္ဏအပ်ပါれအလုံးဉာဏ်မှချမ်းသာတာဒနာပြုတော်မူနိုင်ကြပါစေ မေတ္တာအာတိသမေတ္တာဝန္ဒနာဖြင့်ရှေးဥသာမေတ္တာပုလို့ပြည့်ပြီဆိုတော့သစ္စာဓမ္မဖြင့်ဆက်လက်ပြီးတော့ကျေးဇူးဆက်ရမှာဖြစ်ပါတယ်အဲ့ဒါသစ္စာဓမ္မနဲ့ကျေးဇူးဆက်မယ်ဆိုတော့ဒုတိယအာရုံသာမြစ်ပညီကောမန္တမဆွေတော်မျိုးတော်ရဲ့ဒီသူတော်ဇင်များအားဘုန်းကြီးများကျေးဇူးဆက်တရားအလိုတော်ပေးရမယ် တရားနာမည်ကပါတယ်လေမြတ်သောအမွေခံတိုက်စေပြောပါတယ်လေမြတ်သောအမွေခံတိုက်စေပါဗျာအဲ့တော့မြတ်သောအမွေခံတိုက်စေတဲ့အဲ့တော့မြတ်သောအမွေခံတိုက်စေဆိုတဲ့နေရာမှာမိမတိုင်းမိမတိုင်းကတာသမီးကိုပေးတာ
အမွေလို့ပြောကြဘုရားရှင်ကိုယ်တော်မြတ်ကြီးကတတိတွေကိုပေးခဲ့တာကိုလည်းပါတဲ့တော့အမွေဆရာတွေကတတိတွေကိုလက်ဆင့်ကပေးခဲ့တာကိုပါခေါ်တယ်အမွေအဲ့တော့သာသမီတွေကမိဘစီကလဝိကံဘဝနဲ့တောင်းယူတာလည်းပါတော့အမွေအဲ့တော့အမွေဆိုတဲ့နေရာမှာအမွေနှစ်မျိုးရှိတယ်လို့ပြောတာ။ဒါဖြင့်အမွေနှစ်မျိုးကဘာလဲဆိုနမတေတအာမိတအမွေ။ဟဲ့နမတေတဘာလဲ။အာမိတအမွေပါဗျာ။နမနှစ်ကဓမ္မအမွေတဲ့။နမတေတဘာလဲ။ဓမ္မအမွေပါဗျာ။အမွေကနှစ်မျိုးပါလေ။မျိုးပါဗျာ။အဲ့ဒီအမွေနှစ်မျိုးမှာအာမိတအမွေဆိုတာကရွှေငွေရတနာဥစ္စာပစ္စည်းလေယာမုံမီတိုက်တာဒါအလုံးဒီဒါပစ္စည်းအမွေလို့ခေါ်တယ်အာမိတအမွေအဲ့တော့ပစ္စည်းအမွေအာမိတအမွေဆိုတဲ့ဒီလောကီအမွေကိုတော့မိဘတိုင်းမိဘတိုင်းကလည်းသာသမီကိုအာဘယ်သားတော့တိုက်ဘယ်နှလုံးဘယ်သမီးတော့လည်းဘယ်နှဧကဟာဘုသူတော်ရွှေဘဏ္ဍကွင်ဘုသူတော်ကားဘဏ္ဍစီစသည်အားဖြင့်အဲ့တော့မိဘတိုင်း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 သားသမီးကိုအမွေကိစ္စစဉ်းစားပြီဆိုတဲ့နေရာမှာလောကီအမွေကိုပဲအများဆုံးစဉ်းစားကြသားသမီးကိုလောကုတ္တရာအမွေဓမ္မအမွေပေးဖို့စဉ်းစားတဲ့မိဘတော်တော်ကိုနည်းအဲ့တော့ဒုအာလမတူတော်ကောင်းတဲ့ဟာဘယ်ဘာသာဝင်ရရဲ့ပြောဘယ်ပါတာဘုရားပါပါဘုရားအဲ့တော့ဗုဒ္ဓဘာသာအဲ့တော့ဗုဒ္ဓဘာသာဝင်ဆိုရင်ဘုသူလမ်းစဉ်လိုက်ရဘုရားလမ်းစဉ်လိုက်ရမှာဘုသူလမ်းစဉ်လိုက်ရဘုရားလမ်းစဉ်လိုက်ရဘုရားလမ်းစဉ်လိုက်ရအဲ့တော့ဘုရားလမ်းစဉ်လိုက်မယ်ဘုရားရှိခိုးတော်မြတ်ကြီးရဲ့လမ်းစဉ်သာသမီနဲ့ပတ်သက်လာရင်တော့ဘုရားရှိခိုးတော်မြတ်ကြီးဘုရားဖြစ်တော်မူပြီးတဲ့အခါကျတော့ညာတကမင်းစသင်္ဃောဆွေမျိုးတွေကိုပြက္ခမထနဲ့သင်္ဃာတရားဖြင့်ချင်းမြောက်လေဆိုတဲ့အတိုင်းဟာကမဲတော်ကြီးကိုတရားနဲ့ကျေးဇူးဆက်မယ်ဆိုပြီးတော့မှအဲ့ဒါတရားနဲ့ကျေးဇူးဆက်မယ်ဆိုတော့ရှင်မြတ်ဗုဒ္ဓနန်းတော်တွေကိုကြွားဟာကမဲတော်ကြီးကိုတရားနဲ့ကျေးဇူးဆက်ကျေးဇူးဆက်တော့ဒုအာရမသူတော်ကောင်းတို့မှတ်ရမှာကယောဂီတို့ဘုံဘုံတို့ကိုယ်ပဲစိတ်ကတဲ့မြန်းစွာဖျားဘာတိပွင့်တာပါလေတစ္ဆာတိပွင့်တာရဲရဲပြောဘာတိပွင့်တယ်တစ္ဆာတိပွင့်ပါဗျာအဲ့တော့တစ္ဆာတိပွင့်နာမှုတဲ့မြန်းစွာဖျားအဲ့တော့ဘုံဘုံရဲ့သားတွေတမီးတွေအမေတွေပြည်တွေဒုသူတော်ကောင်းတွေကဗုဒ္ဓဘာသာဖြစ်ပါရဲ့တဲ့နဲ့ကိုကိုကိုယ်နဲ့မြတ်စွာဘုရားဘာတိပြီးပွင့်မှန်းတော်မှမတိဘူးဆိုရင်တော့ဒိုးလောက်ညံ့တာလောကမှာရှိပါဦးမလားရှိပါဘူးဗျာဒါဖြင့်ယောဂီတို့ဘုန်းကြီးတို့ကိုကိုယ်နဲ့မြတ်စွာဘုရားဘာတိပွင့်နာပါလဲသိချာသိနာပါအာလို့မသိချာမှတ်ကြပါဘာတိပွင့်နာပါလဲသစ္စာတိပွင့်နာမှာကအဲ့တော့သစ္စာတိပွင့်နာမှုတဲ့မြတ်စွာဘုရားကအေသူတော်ကောင်းတို့ဘုံဘုံတို့အားလုံးကိုလည်းဘာတိစေခြင်းနာသစ္စာတိစေခြင်းနာဘာတိစေခြင်းနာလဲသစ္စာတိစေခြင်းနာပါဗျာတံခောပဏိတံဒုက္ခအရိယသစ္စာပရိညာဓာတိမိမ့်မကဝေပုပ္ပေနနသုတေသူဓမ္မေသူသက္ကောဥရဘာတိဉာဏ်နဲ့ဥရဘာတိပညာဥဒ္ဓဘာတိဝိဇ္ဇာဥရဘာတိအလောကောဥဒ္ဓဘာတိကြားဘူးတယ်မလားကြားပါဗျာဘယ်ဓမ္မာတို့သမစ္ဆကြဘယ်ဓမ္မာတို့သမစ္ဆကြကြားဘူးတယ်မလားကြားပါဗျာတချို့ရွတ်တော်မရဘူးလားဟုတ်ပါဗျာမြန်မာလိုပါပြောတာလေအဲ့ဒါပြောတာကြားလဲကြားဘူးတယ်ရလဲရတယ်ရွတ်လဲရွတ်တယ်ဒါနဲ့မြန်မာလိုပါမြန်မာတော့မသိဘူးအဲ့တော့မြတ်စွာဘုရားမှာပြောတယ်လေတံဃောပဏိတံဒုက္ခနရိယသစ္စာပရိညာတံတိမိမ့်မိတ်ကဝေဘိကဝေจิตံဉာဏမိတော
Đô kha tê sa hà đi đô kha tê sa cô bà rê nha đàm tí ông lô cha. Nhà mà lục vô yá yên chê sa chê sa mi đô đô kha tê sa tí ông lô cha. Bà tí ông lô. Đô kha tê sa tí ông lô cha. Để bà tù kha vô ra. Bà tù kha vô ra đâu. Bà tù kha vô ra. Bà tù kha vô ra. Ô cô vô mà nằm đi đô kha vô. Bà tu vô ra đâu. Ông nhà đi đâu đô kha vô ba nào mà nô. Hãy là bốn năm mà nào mà giờ đang tu đâu có lụt vô ra bó. Cho bà nhà gì đô kha vô. Cô vô lụt vô mà nằm đi ngu. Cô nhớ cho bà nhà là bà lụt vô rồi. Đô kha thế giả đi ông lô chá. Vô bà này đâu. Bà tu kha vô ra đâu. Bà tu vô ra đâu. Bà lụt vô rồi. Bà tu kha vô ra đâu. Bà tu vô ra đâu. Bà lụt vô rồi. Bà tu kha vô ra đâu. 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 Bà mẹ lên mấy chị mẹ na thầy chị khai đi làm một cái tay hôn nha. Ừ. Anh là đứa tôi là con này về bà ta hồi nè. Anh là bố đá bà ta kia, bố đá bà ta bà lấy rồi nè luôn đi bì gula bì gula nè. Anh là bố đá bà ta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 . Sao xí ta không muốn đi mà. Anh là bố đá bà ta sư ra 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 bà ta bà na ga sa ga win su ra ga na tha ga hi buddha ba na ma su ra ba bya la ga khaya sa ga na tha na bya ma o khaya sa ga na tha na pugu ko be ba na win ne buddha ba na ga hi buddha ba na win ne ko bya shin ko ro myin ni ga bya bi chan na chan na me do dukkha ta sa ti a long cha bya ga ma bya u la ba lo bya lai ne đó cả thế gian đi ăn lẩu chả để biểu bá đây này bự đâu cả biểu ra bự đâu có biểu ra đâu bự đâu biểu đâu bự biết rồi đâu cả có bề mà ra quên đâu bự đã bá ra quên số ra bá biểu ra đâu bự ra cả bá biểu đâu đó cả thế gian đi ăn lẩu chả biểu là đâu bà lâu bà la đâu bà đấy đâu cả thế giới thì ông lâu bà la mặn mặn lì ra tất cả lì lúc bút đã chết thôi chứ tôi luôn nhận là bút chỉ này mà chết hết ngã đi cả nó không bị khó không mày ừ thế rồi do nó bảo đảm bà ta cô cố vừa đem nhà xóa bè à bà tì lô quê mang đăng mà tì bù cô cố vừa đem nhà xóa bè à bà tì bì quê mang đăng mà tì đè bố cô tì lô gà mà anh nhà xóa mẹ anh lù nhẹ nè chế nè bố cô lì tô xuyên bố gà mà xì gà là hì mà mạnh lên ra xin ra bố nói bà làm chi bị cô vừa lại phê ha cho nó con gì mà tiết được làm tiết đấy thế nào nhớ cái được con cô vừa lại nhớ soạn bìa ba tỷ quyền biết sao tỷ quyền à bồ tát bồ tát nhà bồ tát bây giờ chỉ còn làm nhà chỉ để tu bồ tát này biết sao đi bồ tát nhà ta đã mà vui nhà ai lâu bồ tát về biết sao đi thế chứ nhớ cái được con muốn nó cố vừa lại nhớ soạn bìa đồ cơ này là thế gian đi ta lâu từ lâu con nó bông bông nó à nó ngồi lại về bà tị dễ trên nà lệ thế gian đi dễ trên này à là thế gian đi dễ trên này mà yogi được bông bông nó để mà cao bằng quê đồ cơ cố quê thì biết thế mà cố quê thì biết thế chín nhau thì biết thế mà chín nhau thì biết thế đồ cơ phải ăn thì ăn đi mà biết thì biết thế mà biết thì biết thế bồ tát bà na huy yên lúc mà họ buồn Krishna Mahāna vai bhi bhi, Islam Mahāna vai bhi bhi, Jai Mahāmedhi Mahāna vai bhi bhi,
Yamana, Bana, Bibian, Bana, Wimoti, Bibian. Beba, Da, Wimet, Bibian. Payashi, Buram, Yadiga, Bana, Lum, Yu, Makwe, Chavane, Ah, Lumu, Bati, Sijina. I don't think that this is in me. Pamino, yes, I'm young, I don't think this is in another. This is a Payasura, Kaba, Ye Chani, they are. ပါဒေယသုနာမာရလေပါဒေယသုနာမာရလေယောဂရောညင်ချမ်းဤအစ်စ်ကိုမလို့ခြင်းမူလားမလို့ခြင်းပါဘုရားအင်းတွင်မိသားစုညင်ချမ်းဤကောမရခြင်းမူလားမလို့ခြင်းပါဘုရားအင်းတွင်မိသားစုညင်ချမ်းဤအရင်ရဖို့မလို့ဘူးလားမလို့ခြင်းပါဘုရားအင်းတွင်မိသားစုညင်ချမ်းဤလိုခြင်းနေဆိုရင် မိသားစုဝင်တိုင်းအလုံးဘာတိအောင်လို့ရမယ်သာသနာပါဘုရားအဲ့တော့သစ္စာတရားဆိုတာဘာတရားလဲမင်းကဘာငြိမ်းချမ်းရေးတရားဟေ့သစ္စာတရားဆိုတာဘာလဲလဲဘာငြိမ်းချမ်းရေးတရားဒါပေမဲ့ယောဂီတို့လည်းပဲဒီချင်းကစားပြီးမသိခင်ဈာန်ကလာမှာအေးပူပူလောင်လောင်နေကြလားငြိမ်းငြိမ်းချမ်းချမ်းလေးနေကြလားငြိမ်းငြိမ်းချမ်းချမ်းနေကြလားဆိုရင်ဘာတိအောင်လို့ရမယ်သာသနာပါဘုရား ခန္ဓာမှာရှိတယ်ဟဲ့သစ္စာကမှာရှိခန္ဓာမှာရှိပါဘုရားဟုတ်တယ်ဟောတရားနာမိတာပြောတော့ယောက်ျားမိန်းမပုဂ္ဂိုလ်သတ္တဝါကလေးလူကြီးအသက်လိုက်ပြအမိနာမတွေဘယ်လိုပဲတတ်ပြီးတော့ပြောတကယ်တော့တရားနာနေတာခန္ဓာဘယ်နှပါး ခန္ဓာပနပါအာမေနပါဘာလို့ခန္ဓာငါးပါးချင်းချင်းလိုက်တော့ယုံနဲ့နဲ့ဟဲ့ခန္ဓာငါးပါးချင်းချင်းလိုက်တော့ဘာနဲ့ပါယုံနဲ့နဲ့ပါဗျာတရားနာခြင်းနာကနတရားတိုင်းနာနေတဲ့ဟာငါယုံသုံးမဟုတ်ငါမဟုတ်တရားနာတာနာမဲ့ယုံတရားနာတာနာမဲ့ယုံဟဲ့တရားနာတာနာမဲ့ယုံပါဗျာတရားနာခြင်းနာကနဲ့တရားတိုင်းနာနေတဲ့ဟာငါ သောမောင်းငါမဟုတ်တရားနာတာနာမယောတရားနာမြင်းနဲ့ကနာကိုယ်မှာကျင်ကနဲ့ကိုက်ကနဲ့ခဲကနဲ့ရကနဲ့အောက်ကနဲ့ပူကနဲ့ဧကနဲ့လောကနဲ့ညောင်းကနဲ့ကျင်ကနဲ့သဘောလေးကြီးခန္ဓာကိုယ်ရဲ့ကမပြဘူးလားပြပါတယ်ဗျာအဲ့တော့နာနာအောက်နာကျင်နာကိုက်တာခဲတာပူတာဧရာလုတ္တဉ္ဇဏကောင်းနာတင်နာပေါ်လာရဲ့ အဲ့ဒါဘာဖြစ်တယ်လဲဆိုရင်ဖောက်ပြန်တာဘာဖြစ်တယ်လဲဖောက်ပြန်တာပါဗျာအောင်းနာလေးပေါ်လာရင်လဲဖောက်ပြန်တာပါဗျာဂျင်နာလေးပေါ်လာရင်လဲဖောက်ပြန်တာပါဗျာအေးဒါလေးပေါ်လာရင်လဲဖောက်ပြန်တာပါဗျာအဲ့ဒါနာတာဒုနာဂျင်နာကိုက်တာခဲ့တာရာဇာဒရေလမ်းပေါ်မှာပေါ်လာလားခန္ဓာလေးပေါ်လာလားခန္ဓာလေးပေါ်လာပါဗျာဆိုရင်ယောဂီတို့ခေါင်းကိုက်ဘူးတလားကိုက်ပါဗျာဟုတ်တာပေါ့ ကောင်းရှိရင်တော့ကောင်းကြိုက်ဘူးမှာပေါ့တပည့်တော်ကမွေးရကကောင်းလို့မပါတာဗျာဆိုရင်မဖြေနဲ့ယောဂီတို့ကောင်းကြိုက်ဘူးတလားကောင်းကြိုက်ပါဗျာဟာရှိတော့ကောင်းကြိုက်ကောင်းရှိတော့ဗျာဟေးဒါပေါ်ရှင်းရှင်းလေးကောင်းရှိတော့ပါကြိုက်တယ်ကောင်းကြိုက်ပါဗျာယောဂီတို့အမိကျင်မှုတလားကျင်မှုပါဗျာကျင်မှုတလားလို့အမကျင်မှုမကျင်မှုပြောလေ ไม่เจ็บมุตระเนี่ยเฮ้ๆๆๆสรอกเจนาลุลุไม่เจนาลุลุตะชั่วอะไม่เจ็บมุตระก็ไม่นอกต้องเล่เจ็บเลยฟังทําไมตุ๊ตันเนี่ยวนทวบหมดอ่ะไม่เจ็บมุตระเจ็บมุตระไม่เจ็บมุไม่เจ็บมุบ่ไม่เผยได้แต่เจ็บมุลุลุไม่เจ็บมุลุลุบาลุอะไม่เจ็บอ่ะเอ๊ะชื่อมันไม่ใช่ดาอีโหไม่ใช่เย็นไม่เจ็บมุใช่เย็นเจ็บมั้ยถ้าอย่างยกอะไม่เจ็บมุล่ะเจ็บมุครับ บาลุบ่เจ็บบ่ชื่อบ่ครับอันน่ะบ่ยกตัวเองขันธ์5เนาะยกตัวเองนาเรตรงเนี่ยจินตนาไก่แต่เกเรยะเรอ่องน่ะปุเรอีเรลุตะจินเนี่ยต่องเนี่ยตินเนี่ยสรุปดิตะบอเลยขันธ์5มันบ่ฮู้ล่ะบ่ครับอันน่ะบ่เนี่ยเมิ่นยกตัวของเนี่ยไก่ปุตะล่ะไก่ครับของเนี่ยไก่นายเนี่ยดาราฉันทะตะล่ะเสียยะล่ะเสียครับฮะเสียดากาทุกข์มนังกะเทศะ เสียดากาทุกข์มนังกะเทศะโอ้ก้องเนี่ยไก่ล่ะยกตัวเนี่ยน่ะล่ะฉันน่ะล่ะเสียยะล่ะเสียครับเสียดากาทุกข์
မှန်နာသာသစ္စာခန္ဓာကြီးကဘာသစ္စာဒုက္ခသစ္စာပါဗျာဒါဖြင့်ယောဂီတို့ခေါင်းလေးကိုင်းလိုက်ဆင်းရဲတဲ့ဆိုတဲ့ကအဲ့ဒီခေါင်းကိုက်တဲ့သဘောလေးပေါ်လာတာလေသူတော်ကောင်းတို့ဘုံဘုံတို့ကိုလေချီးမြှောက်မလို့ပေါ်လာတာလားနှိမ့်ဆက်မလို့ပေါ်လာတာနှိမ့်ဆက်မလို့ပေါ်လာတာဘာကြောင့်မလို့ဆင်းရဲတာပေါ့ဟာဘာဖြစ်လို့ဆင်းရဲတာလဲမင်းရင်နေစေခံရလို့ပြောနေစေခံရပါဗျာဦးပြင်းပြပါဦးနေစေခံရပါဗျာအောက်လာလေးခေါ်လာရင်လေနေစေခံရဟာဒါကမြတ်စွာဘုရားကမှပြောတယ်လေဒုက္ခတတိလနာတောဒုက္ခတဒုက္ခသစ္စာဤတိလနာတောကိညာပုဂ္ဂိုလ်ကိုညတ္တမပဲမြေနေစေတတ်တဲ့အနန္တဘောဒီ၎င်းစေတာစေတမိတို့စေတာစေတမိတို့ရဲ့ခန္ဓာကိုယ်ရဲ့မှာကောင်းဉာဏ်ကိုင်လိုက်ကောင်းကိုင်တာလေးကိုကြည့်ပြီးတော့မှနှိမ့်ဆက်ပြန်ပြီလို့ဆုံးပြလိုက်ပါတဲ့ပြောပါရလေနှိမ့်ဆက်ပြန်ပြီကောင်းလေးကိုင်လိုက်ရင်ဘယ်လိုဆုံးပြမလဲနှိမ့်ဆက်ပြန်ပါဘုရားဘိုက်ကလေးနားလိုက်ရင်တော့နှိမ့်ဆက်ပြန်ပါဘုရားနောက်ကျော်လေးတက်လိုက်ရင်တော့နှိမ့်ဆက်ပြန်ပါဘုရားခါလေးနားလိုက်ရင်တော့နှိမ့်ဆက်ပြန်ပါဘုရားဦးဒူကောင်းလေးအောင့်လိုက်ရင်တော့အရဏရဒုဏကျင်နာကြိုက်တာခဲ့တာတောမတိုင်းမှာအိမ်မှာလမ်းမပေါ်လာလားခန္ဓာလည်းပေါ်လာလားခန္ဓာလည်းပေါ်ပါဘုရားဒါကဘုရားမေးတာလေရုပ်လို့ခေါင်းကိုက်ဘူးသလားခေါင်းကိုက်ပါဘုရားဘိုင်းနာဘုရားနာဘုရားနောက်ကျော်တက်ဘုရားခြေနောက်ကျင်ဘုရားနာဘုရားဒီကောင်းနာဘုရားနာဘုရားခန္ဓာဘုရားနာဘုရားအဲ့ဒီသဘောလေးတွေပေါ်လာရင်နေရာတိုင်းလားချမ်းသာလားဆင်းရဲလားဟာစင်းရဲတယ်ဆိုတော့ကဘာလို့ခဏရရဲ့ရဲ့ပြောဘုသူလည်းနှစ်ဆက်ခံရတာခန္ဓာဟဲ့ဘုသူလည်းနှစ်ဆက်ခံရတာပြန်ပြောဘုသူလည်းနှစ်ဆက်ခံရတာဘုရားဘုရားရှိခိုးတော်မြတ်ကြီးကဟောကပိလဝံပြည်ကိုကြွပြီးတော့မှပယံပေါတော်တနာမင်းကြီးပယံဘုသူလည်းလဲဘုရားမင်းကြီးပယံတော်တနာမင်းကြီးဆိုတာဘသူရဲ့အဖေတော်ဘဒုရဲ့အဖေတော်မသိရင်ရင်ချိလေးမှာတက်ထားတဲ့ကလေးတွေမေးကြည့်ပါဓမ္မစကုတက်ထားတဲ့ကလေးတွေမေးကြည့်ပါအဲ့ဒီကလေးတွေအကုန်တတ်တဲ့အမေတို့ရေသူတို့ကုန်ပြီရင်ချိလေးမှာဓမ္မစကုတက်ထားတဲ့ကလေးတွေကမှကုန်ပြီသေးတယ်တရားဘုဒ္ဓရဏမင်းကြီးဆိုတာဘဒုရဲ့အဖေတော်ဖရာရဲ့အဖေညာတကနိစ္စသံဃောညာတကနိစ္စဆွေမျိုးတွေကိုပြစ်ကံမထလဲသင်္ဃာတရားဖြင့်ချင်းမြောက်လေဘုရားရှင်ကိုယ်တော်မြတ်ကြီးနန်းတော်ကိုကြွပြီးတော့မှအဘိဓမ္မတော်ဒနာမင်းကြီးကိုခန္ဓာဘောပါရောက်အောင်ဟောနေတာလဲခန္ဓာဘောပါရောက်ရရခန္ဓာဘောပါရောက်အောင်အခုယောဂီတို့ကလည်းပုံပုံကခန္ဓာဘောပါရောက်အောင်သင်ဘောင်းလေးများကြိုက်လာရင်နေဆက်ပြန်ပြီရရပြောပါလေတော့နေဆက်ပြန်ပါဘာကလေးများနာလိုက်နေဆက်ပြန်ပါခြေတော်ကလေးများကျင်လာရင်နေဆက်ပြန်ပါဒါကြောင့်မြတ်စွာဘုရားကဒုက္ခတာပိလနာတော့ဒုက္ခတာဒုက္ခသစ္စာဤပိလနာတော့ကိညာပုဂ္ဂိုလ်ကိုညတ္တမပဲအမြဲနေဆက်တတ်တဲ့အနတ်ဘောဒီ၎င်းခြေသာခြေသမိတို့ခန္ဓာကိုယ်ရမှာကောင်းလေးများကြိုက်လိုက်ရင်ဘယ်လိုဆုံးပြမယ်ပါကလေးများနာလာရင်ဒုက္ခလေးများအောင်လာရင်ခါလေးများနာလာရင်ဒေါသလေးများပေါ်လာရင်ဟုတ်တယ်ဒေါသလေးပေါ်လာရင်မကျင့်တဲ့ဒေါသတွေကိုကြီးပြီးတော့ဘယ်လိုဆုံးပြမယ်နေဆက်ပြန်ပြီအရှင်ဘုရားတပည့်တော်တို့ကိုဘာပြင်လို့ဓာရီသင်ပေးနေတာလဲဘုရားခန္ဓာတော်ညာရအောင်ဘာပြင်လို့သင်ပေးနေတာလဲဘုရားယောဂီတို့ဘုန်းကြီးတို့အချိန်တန်ရင်မသေးပဲနေမလားသေမလားသေပါပါဘုရားဒီဘွားကသေပြီးရင်ခွေးပြစ်ချင်သလားဟဲ့မပြစ်ချင်ပါဘူးဘုရားမပြေရင်ဖြစ်ချင်လို့မပြေရင်ဖြစ်ချင်လို့မပြေချင်ပါဘူးကြွကစဉ်းစားနေတယ်ငါခွေးပြစ်ရင်ကောင်းမလားမကောင်းလားကောင်းမလားတချက်ချင်းမပြေဘူးယောဂီတို့သူတော်ကားတို့ဒီဘွားကသေပြီးရင်ခွေးပြစ်ချင်သလားဟဲ့ပြစ်ချင်ပါဘူးဘုရားခွေးမပြစ်ချင်ရင်တစ္ဆာတိအောင်လုံးခွင့်မပြည့်ခြင်းမာရတော့သစ္စာပါဘုရား။အာရှင်မြတ်လည်းသစ္စာမသိုံတန်ခွေးမြစ်သလားဗျာ။ခွေးတဲ့ဆိုတာဘဝတော့ဖြစ်အောင်ပဲ
đó là ngài làm gì đó đi à chồng cha cũng làm được cái cha cũng bị đàn ông cho nó bảo bây giờ anh nói đó đi à mà tiền cho nó ngả bà nhiều tập thể đi tập thể đi tập thể đi mà quên nào hả đó đi à như cái mà tiền cho nó ngả bà nhiều tập thể bán cái mi nhà chỉ chỉ đàm mồ đi vào đây chỉ đàm tu bà chán đàm lại đàm lại còn lại sẽ xin cái gì thầy ác sĩ của ông nhà cháu nằm mà tết ra đây à gần nhà nhà đây à quý bác gần nhà đây à đi họ bị mà lê về thầy ác nhà ta nhiều lần đi về đây đó đi à thầy ác sĩ của ông nhà chỉ tham ăn mà đây à nay à công an đi à la thầy ác đây à họ hiện bà đây à họ mẹ tết ra đây à dễ dễ biết thầy ác đây à họ hiện bà đây à họ mẹ tết ra đây à rồi là khăn nào bỏ bài à họ ra lên à rồi bây giờ chúng ta miết cháu nó mát thế nào bây giờ khán giả nhà bây giờ thì họ bị mà này về tối đi à bây giờ nào công mà đi à là đi bộ mà đi được tu khán giả là tu nhà bây giờ bộ thế sao là mà đi về này đi ra đi ra là ta suy đi suy suy ô ta suy suy vì đó đi đấy để cho mình được ba tiền đồng tu mà đi được khuyết điểm nào đấy thế sao mà đi được yo thế thế sao mà đi đâu tôi đi à đi bao nhiêu đâu mà đi cái nga thế thế đó mà đi cái cả thế đó thì tôi thấy gì cả mà đi đâu khuyết điểm nào đâu do khi đó có thế sao đi vần là hả thì để rồi em bận một tay già ra mà chịu áo cà phê ăn mà thì nó à cứ đâu mà nên nhà lâu một chút mà nên nhà nhà lâu một mà nên tâm địa làm nhà âm mê tôi là tí vào được kìa thằng nó tí là bên ngoài đây cả năm này cho tôi làm mà bên này anh tí vào được hoa cả nó tôi lấy ra nhà hoa cả nó tôi ông bà đi ăn nằm mà đi không phải là nó đấy thì tôi ăn nó tôi là con người à cứ được tới sáng đây ăn nà bò ya ra cô cả phong môn nó chế dụ trên nó là bà đi là nó thằng nó phong môn của bên này thế giờ đi ăn nay ăn hết rồi đã mà tiêu lan tỉ lá, phải không? Khán nay chỉ cả bàn thế sang, không được nhớ kia được bao nhiêu khán nay cố bao nhiêu đâu khán thế giờ mình vẫn thế này, giờ đi bị đâu có thế nào biết đâu khán giờ đi bị đâu có mà thế nào biết đâu cả, khán nay giờ tôi giờ đây cả mồ hôi chân lệ, mà na chân lệ, mất tì chân lệ. Hey, uya naya diya ra, bdu ya nan sen lo, khana ya nan sen, bdu ya nan sen lo, khana ya lo ya la ra mo ujin le, mana jin le, mati jin le. Hey, uya naya diya ra, bdu ya nan sen lo, kaya uya naya diya ra, chana de la sinya ra, sinya ra ga do ka. Managa desa sinya raga managa desa khana ji ga ba desa dukha desa ba ya ro chana dana sinya sinya ba sinya ro budu o jin le budu ya ro wet lo budu o jin le he o jin da la ma o jin so so te lai hout de le ôi mà mồ hôi trên này cái gì là uế cái này là uế kia là có tiền hay không? Ở uế được rồi thì à đâu đi lại? Cái mấy ông mà đốt cái đại gì ô trên là? Ừ? Ở đó mồ hôi trên nó mà yêu mà la yêu mà la nước mà la ba mà la so với đó mà ở ở yêu cái nhà tiền mà la so với đó mà nhà mà đi xem mà đóng tận là khăn này tiền mà đóng lâu lâu. Tadu bisi amyobina pausan tare promina achi laina konko nahong shishero lundi SK2 sasak samawang cha Seji pinga wewe pinga malimla lingalae Hamali pongi garongi Tui noro mengeru ni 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 à xin nhá cô làm mà lấy ông là bao nhiêu đại địa bồ tát ô khó chịu luôn mấy đại ra hả ha cái này ô lan này bị ô lan này liên gì đấy
အမလီအရွယ်တင်တဲ့ဟဲ့ဒီဘလောက်ပြေးပြေးဒီဘလောက်ကြည့်ကြည့်ဝယ်ပြီးတော့မစားလားစားပါပါခင်ဗျာမစားလားစားလားစားပါပါခင်ဗျာဒါပြမဆိုးလို့ဘာလို့ခင်ဗျာဒါကြောင့်မင်းနေရတာဘသူအိုခြင်းလဲဘူးပါပါမအိုခြင်းတော့ရလားမရပါဘူးခင်ဗျာမနာခြင်းတော့ရလားမရပါဘူးခင်ဗျာမတည်ခြင်းတော့ရလားမရပါဘူးခင်ဗျာဦးရနာရတည်ရတာဘသူရလမ်းစဉ်တော့ကိုယ်ကိုယ်ရတရားတရားလားချမ်းသာလားဆင်းရဲလားဆင်းရဲပါဘုရားဟုတ်တရားနာနေတာမကောင်းတဲ့ချိန်သာကောင်းတဲ့ချိန်သာမကောင်းတဲ့လုပ်လားကောင်းတဲ့လုပ်လားကောင်းတဲ့လုပ်ပါဘုရားဟိုးကောင်းတဲ့လုပ်တဲ့လုပ်နေတာတော့မှကန္နာကိုယ်ထဲမှာနားလိုက်တာထုံလိုက်တာကျင်လိုက်တာကတ်လိုက်တာခဲလိုက်တာရားလိုက်တာအောင်းလိုက်တာကောင်းကတ်လိုက်တာပိုင်းနာလိုက်တာစသည်အရင်ခန္ဓာတဲ့ကအမျိုးမျိုးမပြောင်းဘူးလားမပြပါဘူးဘုရားဟုတ်ရလားဟုတ်ပါဘူးပြကြရဲ့လားသိကြတယ်နော်ဒါဖြင့်ယောဂီတို့သိချင်မှဒါမျက်စွာပြားကဆုံးမလိုက်တာခြေသားခြေသမီးတို့ရေတဲ့ခေါင်းလေးများကိုက်လိုက်အဲခေါင်းကိုက်တာတွေကိုကြီးပြီးတော့ဘလို့ဆုံးပြမယ်နေဆက်ပြန်ပြီးရေရေပြောနေဆက်ပြန်ပြီးအိုးအဲ့လိုလေးများတိလိုက်လို့ရှင်အဲ့ဒါဖယားရှင်ကိုရောမြတ်ကြီးရဲ့ရွှေနှုတ်တော်ကဆုံးမတော်မူတဲ့အဆုံးမဩဝါဒကိုဝိနမရောက်လာတာအလုပ္ပယရဲ့ဆုံးမဝိနည်းမှာရောက်လာတဲ့ပုဂ္ဂိုလ်ကိုဖယားရဲ့သာတော်တမိတော်အစစ်လို့ခေါ်ပြီးဗုဒ္ဓဘာသာအစစ်ဖြစ်ပြီးခန္ဓာပေါ်ပါရောက်လို့မရောက်ပါဘူးခင်ဗျာ။ဘာတိလို့ကစ္စာတိလို့ဟေးဘသူလက်နစ်ဆက်ခံရတာခန္ဓာဟေးဘသူလက်နစ်ဆက်ခံရတာခန္ဓာကြီးကဘာတစ္စာဘာဖြစ်လို့ဒီခန္ဓာကိုဒုက္ခသစ္စာလို့ပြောတာလဲနှိမ့်ဆက်ခံရလို့ပြောနှိမ့်ဆက်ပြန်ပြောပါဦးနှိမ့်ဆက်ခံရပါဘုရားဒီဘုရားရှင်ကိုရမကျန်ယောဂီတို့ဘုန်းကြီးတို့အားလုံးကိုသစ္စာဓမ္မအမွေတွေမပေးလားပေးရဲ့လားပေးတော့ဘိုးဘုရားရှင်ကိုရမကျန်ကဘယင်းတော်တော်ရဏမင်းကြီးကိုတရားနဲ့ကျေးဇူးစားဘယင်းဒေါတရဏမင်းကြီးကလည်းပဲဒေသနာညာနုတ္တရိနာညာနပိတေတတဉာဏုတ္တတာဟောတိဒေသနာညာနုတ္တရိနာဒေသနာညာကိုအစဉ်ရှာတတ်ဉာဏ်နဲ့ဉာဏ်သည်ဘေတေတတ္တံခန္ဓာတွင်သောတတိပြေ၍နာကတယနာဉာဏ်ကခန္ဓာလည်းဟိနာကတယနာဉာဏ်ကခန္ဓာလည်းနာကအခုယောဂီတို့ကိုဘုံဘုံကတင်ထားတယ်လေခြေတော်ကလေးများကျင်းလိုက်ဘယ်လိုဆုံးပြမလဲသိစေပါဘုရားဟုတ်ခါလေးများနာလိုက်သိစေပါဘုရားဦးဒူကောင်လေးများအောင်းလိုက်သိစေပါဘုရားမဲခေါင်းလေးများကြိုက်လိုက်သိစေပါဘုရားဦးဘိုက်ကလေးများနာလိုက်သိစေပါဘုရားဦးဘာရှိလို့နှိမ့်ဆက်ခါဘာရှိလို့ပါဘုရားဦးနှိမ့်ဆက်တာဖေဖေကနှိမ့်ဆက်တာလားဟုတ်ပါဘူးခင်ဗျာမင်းမေကနှိမ့်ဆက်တာလားဟုတ်ပါဘူးသားရီသမီးတွေကနှိမ့်ဆက်တာလားမဟုတ်ပါဘူးခင်ဗျာဒီကောင်မနမတွေကနှိမ့်ဆက်တာလားမဟုတ်ပါဘူးခင်ဗျာဘာဝင်ချင်းကြီးကနှိမ့်ဆက်တာလားမဟုတ်ပါဘူးခင်ဗျာဘာရှိလို့နှိမ့်ဆက်ခံရလဲခံရရှိလို့ပါခင်ဗျာဒါနဲ့နှိမ့်ဆက်တာလဲအပြင်ကလားခန္ဓာတွေကခန္ဓာတွေကပေါ်လာတဲ့ဓမ္မကဒီကနာကိုပြန်ပြီးပါလို့တာလဲနှိမ့်ဆက်တာပြန်လို့တာလဲနှိမ့်ဆက်တာပါခင်ဗျာဟုတ်တယ်လားနေတိုင်းလားအာရေလေးတောက်ချင်ပြန်ရင်လည်းဘာလို့ခံရတာပောက်ချင်လာရင်တော့မျိုးချင်လာရင်တော့ယိုးချင်လာရင်တော့ဒါပေမဲ့အနှိမ့်ဆက်မခံရတဲ့နေ့ရလို့များရှိလားရှိပါဘူးခင်ဗျာအနှိမ့်ဆက်မခံရတဲ့နေ့မရှိသလိုအနှိမ့်ဆက်မခံရတဲ့ပုဂ္ဂိုလ်ရလို့ရှိရလားရှိပါဘူးခင်ဗျာအနှိမ့်ဆက်မခံရတဲ့နေ့ရလို့လည်းမရှိဘူးနှိမ့်ဆက်မခံရတဲ့ပုဂ္ဂိုလ်ရဲ့လို့လည်းမရှိဘူးနေ့တိုင်းလည်းဘာလို့ခဏနေရဟောဒီတရားမနာချားခင်တော့ကနှိမ့်ဆက်ပြန်ပြီလို့သိတဲ့နေ့ရဲ့လူကောင်းရှိရဲ့လားမရှိပါဘူးရှိလားမရှိပါဘူးခင်ဗျအဲ့တော့ဒီကနေ့တရားနာရတာယောဂီတို့အတွက်တကျေစုများပါပြီခန္ဓာပေါ်ဗာရအောင်တင်လို့ဘာလို့ကန္နာပေါ်ညာရအောင်တင်တာလဲမြတ်စွာဘုရားကယောဂီတို့ဘုံဘုံတို့ကိုမြတ်တော်အမွေပေးကြတာလေအဲ့တော့ဒီမြတ်တော်အမွေကိုမရဘူးဆိုရင်ဖယားရှင်ကိုရမကြီးလက်ထက်ကအရှင်သောနာအဲ့တော့အရှင်သောနာဆိုသူ့ရဲ့နှမလေးကလေ
ป็นงานนี้หลักแต่มองจีทางการีมีมาลีตะวันนู้นชั่วโลดได้เยอะโลดได้เป็นงานบาฮาริเป็นงานลีกูไปดอกมองจีมันเนี่ยเดียร์ใจมีมาลีรู้เองว่าสุนทรจวบเบมาพี่ดอกนี้มีมาลีรู้กูเตรียมเลยเขาไปว่าอีกันมีมาลีกะเป็นงานลีกะขันพี่ดอกกองบินอะไรท่านเนี่ยยาวแก่การจะแบบนานๆแล้วย้อนดอกลินนาโยกาถาบีมาโยกาถาลินนาโยกาถาอิสิวากิสากัตตปังโกเสญะมรณตุเวนะหิโนติงระติตมะตินินะมิสุนาโกเบนิเบเจนเบกาลเบนิยามะเบโยกานันตโลติเมติตะละติปาพะยาไม่ได้นานเนาะงาดีมงชะเตยามีอัจฉิมัยมาโลรดีงาดีมงชะเตยามีอัจฉิมัยมาโลรดีอะเตมะอุเกญะอุหาตยาโลโกชุตะอะตุปาโรมีในดันในดันในดันอยู่วิรามาโกเป็นในเป็นจริงเป็นกาลเป็นยามาเป็นโยกันเป็นโนติเมเป็นตุติตระไม่ถูกครับฮันนี่โยกิโลกุยโรอาเตมุกิมบาอุอังโนยามะไม่ถูกครับพมาจินันญะนนายลลีนาโยการิตะระอาการจะรองัมมะปิมาปิยะเลจิงงัมมะปิมาปิยะเลจิงโหลุดีเลกลุยินเลยงานี้วิรามาသင်္ကန်းလေးသွားတော့လက်ကလေးနဲ့တိမဲ့တော့အော်မနေ့ကမှနမလေးကတူတာတဲ့သင်္ကန်းအမွေနဲ့ပြောရအောင်အာမိသအမွေပါအမွေအာမိသအမွေပါဗျာအာမိသအမွေဆိုတာပစ္စည်းအမွေပါအမွေလဲပစ္စည်းအမွေပါဗျာအဲ့ဒီအာမိသဆိုတဲ့ပစ္စည်းအမွေသင်္ကန်းကိုလက်နဲ့တွုတ်မိလိုက်တိမိလိုက်တဲ့အခါကျအော်ဒါငါနမလေးတူတာတဲ့သင်္ကန်းမနေ့ကျရင်ဒီမာလိကဒီသင်္ကန်းကိုဝေယုံပြီးတော့အင်းကိုဆွတ်သားကြောပြပါတရားဟောပြပါဆိုတော့အသင်္ကန်းလေးကြိုက်ပြီးတော့သင်္ကန်းကိုဆွဲရသင်္ကန်းကိုဆွဲရင်းနဲ့ဘတ်ဆိုပြေးလဲပြေးရောအဲ့ဒီသင်္ကန်းကြားထဲမှာနှမ်းဖြစ်သင်္ကန်းကြားထဲမှာဖြစ်ဟိုမတိခင်တော့ငါယဟန်ကြီးတေတော့တန်းကြီးမတိခင်တော့ငါတန်းကြီးတေတော့ဟိုမတိခင်ကယဟန်တေတော့တန်ဘာကြောင့်ဖြစ်ရတာလဲသစ္စာမတိလို့ပြောသစ္စာမတိလို့ပါဗျာပြန်ပြောသစ္စာမတိလို့ပါဗျာယောဂီတို့လည်းသစ္စာမသိရင်ဒီလိုဖြစ်လိမ့်မယ်ရှင်းလို့ရှင်းလားသမီးကောင်းမှတန်မပြည့်ခြင်းမူအိမ်မှာဇဘုတ်မပြည့်ခြင်းမူဘိုးဟတဲ့မပြည့်ခြင်းမူဆိုရင်ပါဠိအောင်လို့ရမယ်သစ္စာသိခြင်းခန္ဓာပေါ်ပါရအောင်လို့ရမယ်ကြည့်စမ်းဖယားရှင်ကိုတော်မြတ်ကြီးကဓမ္မအမွေတွေပြပေးမယ်သူဓမ္မအမွေရအောင်ယူသွားသလားယူသွားပါဒါကြောင့်ယောဂီတို့လည်းအာလုံးဓမ္မအမွေရအောင်ယူသွားပါကိုယ့်ရဲ့ငါးသမီးတွေကိုလည်းပဲစာရိတ္တပညာမြတ်မရေးဆိုတဲ့ဓမ္မအမွေရအောင်ပေးပါဟုတ်လားယေမကောင်းမေတ္တာကောင်းရာညွန်လဲအတ္တသင်္စေပြေဝိမိယေထိမ်းမြားခြင်းလေယေဝင္ငါဧပကိမေရုဏာဟုတ်ကဲ့လားယေကတောဝါနပရိသတ်တိကိစ္စဝါနောကရိသတ်တိကုလဝံသောစိရံပိတ်တိဒါယေသာနုတတတေအတဝါပဏ္ဏပိတံနန္တကိနံအနုတတတိဩငါတို့ကြည်လာတဲ့ကမ္မငါတို့သာသမိတိကငါတို့ကိုပြုစုပေါ်ရလိမ့်မယ်ငါတို့ရဲ့တာယိနာယိလူမှုရေးကိစ္စဝိသတွေကိုသာရိသမိတိပြုစုပေါ်ရလိမ့်မယ်ကုလဝံသောစိရံပိတ်တိတို့ရဲ့အမျိုးပါဒသန္ဒနာကိုဒီသာသမိတွေစောင့်ရှောက်ပေါ်ရလိမ့်မယ်။မိဘတိုင်းမိဘရက်ကသာသမိတွေပေါ်မှာထားခဲ့တဲ့မျိုးလေးကျဲ။ငါတို့အသက်ကြီးလာရင်ငါတို့ရဲ့သာသမိတွေကငါတို့ကိုပြုစုပေါ်ရလိမ့်မယ်။စောင့်ရှောက်ပေါ်ရလိမ့်မယ်။မိဘတွေရဲ့မျိုးလေးကျဲကိုသားတွေသမိတွေမပြည့်စုံမိပါစေနဲ့ဟုတ်လား။အမေတို့ရဲ့မျိုးလေးကျဲတွေကိုသားတွေသမိတွေဖြည့်စည်နိုင်ဖို့အမေတို့မျော်လင့်ချက်အတိုင်းဖြစ်လာဖို့ဆိုရင်ဟဲ့ဒီသားတွေသမီးတွေကို
nghe xin đồng chí cái lễ bộ ăn đấy là đàm mã mùi bên này ông chú già bà mùi bên này ông chú già đàm mã mùi bên này ông chú già đấy lấy mà ông nhìn chứ ông bên mùi ông luôn nhà ông nhìn chứ lấy mà đàm mã đến nay để phục vụ mà lâu lâu được lại cô chẳng đàm mã cô kêu cái này tay cho xe con đấy nó Logi amui sore logra pinya takunare mobili. Dama amui sore sarida pinya miyamabu. Bagai atidia lima yejide dama amui di. Amiya sono amui di miwu da menowula. Tingola. Pomono tamiya mangsolo sheli. O baliga. Serango ngaba ga gongune au. Amata tikko. Mà là con này cài ra là tôi có đi xếp chất cả tổ chất quê à. Nó là xếp chất của tôi cho mày về lộ. Tốt nên là này đấy cài ra là ở bóng tên mà. Ở bóng tên mà đấy cài ra là mà ở bóng tên này là giá má đi chạm. Thì người đi đụng cho mà này ngay mà tích cháu sẽ là con này đấy nó. Cho nên đúng nghe đi mà ở đây giá má đi con đi xế lịch. Hari kuya ni suara ni, aku tuh ngengeng dunga, aku yang belum betul awal. Elia kali dah tu disi, amu-amu na pausa kare siri ni. Hari siri ni, tak kare muih semua ni bosui. Pilih kare pasang ke sayi ni bukti, pari bukpa. Tercau saya kau ni. Pilih dunga ni ma bodoh dah macam apa ni, tetu li tuja. Ari tetu di sana, tetu temai mereka lama lama di. Tetu di kuture agaknya, nak cara. Air tetu kan di panik di lama. Kui dia yoga di mana, kiasa, aji dia kiasa. Anak lama lewu kali ni, sunum di jalan. Cila ini jepsi lulu, landanya lulu, jowo tak kau lulu. Ari tetu temai ngah mereka lama, Mexican. Mexican surat kan Mexico nengen Amerika nengenya jama Mexican itu Mexico kan ni bila mah di muih kain tu, ada muih kain ni Amerika kan muih kain ni pau bila mah ada mah tu loga kain ni bukan bila mah sultan jana, ada mah seri tu jah seri saja, ada tu loga seri tu lah seri pau jari piak awso baru ada tetum yang tu lo piak dah, ada kan ni sahaja le tetum. Dekego, ajumu pun ni jalan. Mereka ni yang jalan kan. Tahu tu mak, lama itu cerita. Tahu tu milu ye. Tahu tu milu ye, bawa ye. Mula Allah pantisnya, pebe nem memiba. Tahu tu milu, pebe memite. Petugas mak pobi tak, mak pantis pebe nem aku. Tahu tu milu ye, misu tersalah, miba mari. Tetapi beri memberi kepada tanpa beri itu Allah pandi sendiri orang melomba Allah sempit naik buk melomba. Komati tak berjumpa. Tapi yang ni yang lain ada apa? Apa untuk mabir apa jamari cah? Allah jadi jangan jangan tengah ni ngayau jaman susu yang ada susah yang ada. Ini masih yang memilih memilih untuk melomba apa ya? Sil ni mami dia kaya dunia, contoh bang mimpi. Anima awak sila tengah jalan, yo, mesti ini ni dia kuat tengah jalan. Mesti tuan siapa yang panjang makwa, ewan atau siapa yang makwa, surat yang lah. Yang lah enyau dia kaya lo, oh, pilih mereka, buat ni buat kain tuan, biro mak, enyau kaza. Yang long surat le tuan kain mak tu orang ni ye, mimpi dah surat, ini lewe. Tama leka aku tukar. Apa ini dia bawa? Ikan ni mahu ini dia mah. Awak salah. Ame ini dia luka. Ya dia luka pura ni. Tukar belajar mereka. So naga ya masih suai ni dia lara. Ini yang lagi dia kata. Tama leka aku pita lah. Ingat pada aku jangan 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 tukar. Ame yang cakap oh tama memilah itu kita memilah. Amiga tolli pobi. Pagi dia luar amigo cik. Amigo cik ada amigo lebih mah suai cik. Oh.
ပွဲနေပွဲထိုင်ပွားတယ်ဆိုတော့လူယုတ်တိရှင်ယုတ်တိဖြစ်အောင်လို့ရှိစုမဲ့ဆိုတဲ့ထုတ်ဝတ်ထားမှာပေါ့ဗျာအဲ့ဒါဘာဖြစ်တဲ့လူအဲ့ဒါကိုမြင်သွားမြင်တော့မပြောတော့အမေကိုခါလိုက်ဆွဲကျုပ်ကိုဆွဲဖြတ်တာဆွဲကျုပ်ကတုတ်ပြီးတော့မပြတ်ဘူးတာတာတာသမားလို့တာတာအမေလေးတာတာမလုံကောင်းဘူးလေတာလေးတာလေးမလုံလေတာတာတော့မလုံကောင်းဘူးနော်တာလေးမလုံကောင်းဘူးနော်အမေကဘောကလည်းဆွဲခါလိုက်ဆွဲကျုပ်ဆွဲဖြတ်တယ်ဖြတ်မြင်ရတဲ့ကောင်ကစိတ်မရှိတော့အမေကိုလည်းမထိုင်ဘူးအဲ့မင်းလည်းမင်းကတာတာတာလူမလို့ကောင်းတာပေးပေးလို့မအောင်တော့တော်တာချမတ်တယ်လို့တော့တော်တာချမတ်တယ်ရုံရင်ကင်တော့ဝန်တိုင်းကျဲအဖေးပြတဲ့လူကအိနေကနေမှာအရှိဝန်တိုင်းကျဲဘာများပြပါလဲတော့ဆိုတော့ဘဝစားလဲနေတယ်အပြစ်တွေ့ကျတယ်ဟာဟဲ့လူလေးတာတာလေးတာတရီကတာတရီကတာမမီနော်ตาเมเมตามามาซะตาลิตาปาลุจะกว่าพี่เปียวพี่อานอลุกไปมั้ยพี่อานมาตาสึกกุเตสึกกุเตเสชอกชอกมาตาลิเสชอกตาลิตาลิตาเมเมเมเนาะตามามะเนาะมาตาลิมามะเนาะเปียวณีเยงะเนาะก่อคาจาละกะด้าโสดอมูด้าเนตูอะอมูด้าเนตูอะสะไลสะไลอมูลิเตบาวดอพี่เยแกบาวดอจมาตัดไปดอเฮาตาลุลิเมม้าบีงาตาเมม้าบีดออเปียวเวซออเปียวมาด้าเนปะโทเนตาอเปียวเมียวต้วยไอเนมาစင်စားတကယ်ဘာဖြစ်လို့အဲ့လောက်မိုက်ရမ်းနေရလဲဒီကလေးဘာဖြစ်လို့အဲ့လောက်ဖြစ်သွားရတာလဲငယ်စဉ်ကလာကမိဘတို့တတ်မတင်စစ်စစ်ကြရန်တို့တဲ့ညာရှိသူဘုလူတဲ့ဘွားကြမဝင်ဟင်းသာခွင်တောင်ရှင်ပြူလာလည်းပြီချီချီနဲ့ပုံမုံနီအော်အော်ရိုင်းပြိုင်နေတူစွာအမေတို့အဖေတို့ဂုံတုဂုံပြိုင်နေအမေတို့လွတ်ခဲ့တဲ့ဂုံတုဂုံပြိုင်နေဟင်တူတန်ကိုတန်ဆေရန်ကိုကုန်တူတဲ့ပါဘူးတော့ပဲစိတ်ကူတယ်။တာသမီးလိမ္မာမစိတ်ကူဘူး။ဟုတ်ရဲ့လား။ဟမ်ရေကြီးလိမ္မာနဲ့သူရှင်နဲ့တိုက်ရင်ပဲဟုတ်ဘူး။သူရှင်ကဘုရေ။ဟိုးဒါလည်းမလိုပါဘူး။တို့လုံးပြစ်တာ။ဟုတ်ကဲ့လား။ဒါကြောင့်မိဘကငငယ်ရက်ကတာသမီးကငငယ်ရက်ကလိမ္မာအောင်ရေကြီးအောင်ဓမ္မအမွေမပေးနိုင်တဲ့မိဘသည်သာသမီးရဲ့ယံသူကိုကကလေးဒီဂိမ်းနေတာလဲဆော့လိုက်တဲ့ဂိမ်းဂိမ်းဒီဆိုရင်လည်းဂိမ်းစိတ်ဒီပေါက်ကုန်ပြီဟမ်လူကြီးမှမသိလူငယ်မှမသိလူမကြီးပါမှမသိဟမ်ကျောင်းကိုမလွဲတာလို့သာသွားတာလွတ်တာနဲ့ဂိမ်းဆော့လွန်တာနဲ့ဂိမ်းဆော့ကျတော့ကလေးတွေကလူဘောကြီးကိုဖြည်းဘယ်နေရာမှတုံစားလို့မရဘူးဟုတ်လားဟုတ်ပါပါဟမ်ထိုင်ကားရထကားရတို့လိုဖြည်းဘာသာရေးနဲ့ပတ်သက်လာလွေးလိုက်အာဂလိအောက်အောက်ဂလိအာအိမ်ကိုဧည့်တဲ့ဧကောင်းတော့ကောင်းလာမာတော့ကြောက်နေရတယ်ဟမ်ဧည့်တဲ့လာလို့မတက်ရဘုရားကောင်းမှမသိအဲ့ဒဲလာလို့မင်္ဂလာပါလို့နှုတ်ဆက်ရကောင်းမှမသိအဲ့ဒဲလာလို့နေရာပြရာကောင်းမှမသိလူမှုရေးတွေခေါင်းပါနေလိုက်ကြတာဟုတ်လားလဲမောနေလို့မှအမေကိုဘာကူညီရကောင်းမှမသိဒီဖုန်းလေးမိုးလင်းကနေအမေကလက်ပေါ်အဖိုးကလက်ပေါ်အဖွားကလက်ပေါ်ဖေကလက်ပေါ်တားကလက်ပေါ်သမီးကလက်ပေါ်အကုန်ပေါ်ချရတဲ့အိမ်လုံးပုံရုပ်ကြီးကြီးပဲဟုတ်ရဲ့လားဟာပုတ်နေကြတာပဲတကယ်လည်းဒီတဲမှာပဲအာယုံတွေကအချင်းလေးအများကြီးကုန်သွားပြီမဟုတ်ကဟုတ်ကအကုန်လုံးဟမ်ထမင်းစားလဲစပီဆွဲဈေးသွားလဲစပီဆွဲအိမ်သာတက်လဲစပီဆွဲရေချိုးလဲစပီဆွဲပြီးတော့ဖေဖို့တင်လိုက်တဲ့ခီးခီးခင်ဟိုင်းနေနော်မဟဲအဲ့ဒါကပို့သေးတယ်ဟမ်ဟိုခီးခင်ဟိုင်းနေနော်ဟုတ်ကဲ့ Facebook တဲ့မှာ Facebook Facebook သာမနော် World Library တကယ်ကမ္ဘာဆိုင်ကြီးတဲ့ကိုလောကပေါ်ရောက်နေယူတတ်မယ်ဆိုစေဝါသူပြေသနာတွေဘုဒ္ဓတာတွေဓမ္မတွေဟာအစုံမဩဝါဒတွေဟာကျန်တဲ့သစ်မှန်တွေပညာတွေကျမ်းမာရေးတွေ engineer လိုက်ပြီးအများကြီးအများကြီးအများကြီးယူမှတ်တော့ယူတယ်များကြီးရှင်းလားရှင်းပါပါဗျာအဲ့ဒါတွေမယူဘူး
ဟုတ်ကဘယ်လောက်ပဲပညာရှင်ကတင်းတင်းအဲ့ဒါမျိုးဆိုလို့ရှိရင်ကွန်မန်ကလေ1,2,3,4,50လောက်ပဲအဲမဟုတ်ကဟုတ်ကဆိုတော့ဟာလာပုံကြီးမဟုတ်ောက်ကတင်းလာခင်းကိုခင်းနေဟိုင်းနေနော်အမန်ဒီအဲ့ဒါမျိုးကတော့ like to comment လို့အမန်ဒီထောင်းချီတောင်းချီရှိတယ်ဗျဟမ်ဟိုယောက်ျားလေးကလည်းယောက်ျားကြီးတမန်နဲ့ quy ဟာတော့တကွီတဲ့ quy နေတာပဲဟူ quy ခင်းလို့လားကျတော့တို့ဘုန်းကြီးကဝီးလို့ပြောနေတယ်စေသာအဲ့တော့ခင်းကပူရကဘူးရကလာချက်တော့ခတ်နေတာပဲဒီကြားတော့ကလည်းခီးခီးနဲ့ကွီးကွီးနဲ့ခင်းနဲ့ကွီးခင်းနဲ့ကွီးဆက်လာငါအိမ်ပေါ်နဲ့အိမ်အောင်ဆက်လာဟမ်အဖေကလည်း provide and do တမီးကလည်း provide and do provide and do နဲ့ခီးနဲ့ကွီးနဲ့လုံးနဲ့အမှန်တော့ဒီကံလေလိုက်ပေါ်ကနေကာမေတုမိစ္ဆာစာရကံကိုအဖေနဲ့တမီးကျွလွန်နေကြတာဟိုကလည်းအဖေမမသိဘူးဒီကလည်းကိုမမသိဘူးမောင်နှမအရေးချင်းဖြစ်နေကြလားဟမ်ဟိုပန်းချိုင်ချင်းတဲ့အခါကျတော့မှအဖေနဲ့သမီးမောင်နှမချင်းဖြစ်စင်စားဘလောက်အကုဒ္ဒရီညာနေတယ်တို့နိုင်ငံတွင်ကြီးဟုတ်ရဲ့လားဟမ်ဖြစ်ပုံတော့မှကြည့်လိုက်ဆယ်လိုက်ရမလားဆိုလိုက်ရမလားရန်ထောင်လိုက်ရမလားဝေပန်လိုက်ရမလားပုတ်ခတ်လိုက်ရမလားတိုက်ခိုက်လိုက်ရမလားဒါလေးကြည့်ညာနေတာကြည့်စမ်းကောင်းတဲ့အမွေကိုမယူနိုင်ဘူးမဟုတ်ကဟုတ်ကအတူရောင်အကုန်လုံးဒါကြောင့်ဘေးကုန်အပယ်သွားဆိုအဲ့ဒါပြောတာပါတယ်ဘေးကုန်အပယ်သွားပြန်ပြောပါတယ်ဘေးကုန်အပယ်သွားတို့နိုင်ငံကတ်ချီတုံမဆိုင်နေပြီတို့နိုင်ငံပါတယ်တော့ကတ်ချီတုံမဆိုင်နေပြီကောင်းကောင်းလည်းမအေးရကောင်းကောင်းလည်းမစားရကောင်းကောင်းလည်းလူမှုဆက်ဆံရေးလည်းမပြည့်ရလူမှုရေးတွေလည်းပြည့်အစာကလည်းပြည့်ပညာရေးလည်းပြည့်ရင်ကျင်းမှုလည်းပြက်ကုန်ပြီ။ဘာကြီးသုံးမဆိုင်နေတာ။ကတိယောပါဆိုင်နေတာ။ကောင်းကောင်းစားရတယ်လို့လည်းမရှိဘူး။ကောင်းကောင်းပုံရတယ်လို့လည်းမရှိဘူး။ဘာကြီးသုံးမဆိုင်။ကတိယောပါဆိုင်နေတာ။ရတယ်များပတ်ဆံ။အော်ရီဒုကာ။တယ်ရီနောကာ။အမ်ပီပီကာ။မိုက်တဲကာ။ဒုကာကြီးလေးပါတော့ပြဲ။ဟမ်ရသည်များဘေဘုန်းနဲ့ကြည်ကုန်နေတာပဲဟုတ်ကောရဲ့လားဟုတ်ပါပါဘုရားစင်စားအဲ့ဒါနေလည်းအကုသို့မိုးမတနေ့ကုန်တနေ့ကဒါလေးနဲ့ပြီးနေတာဘလောက်အချိန်နဲ့နှျောစရာကောင်းလဲညာတိတ်နှျောစရာကောင်းတာပဲဒါကြောင့်ကလေးတွေကိုမြန်တော်အမွေတွေလည်းမပေးနိုင်သာသမီယုံစုံလုံးကံတဲ့ဗျဟိုမကြီးအပေးနဲ့မေသူ့ရဲ့နေမှာဖြစ်နေပြီဒါမထုတ်ခံရအဲ့ဒါတန်တမီးကိုခေတော့ဘာအမွေမပေးခဲ့လို့ဘာအမွေပါဓမ္မအမွေဆိုတာရုပ်သောအမွေလားမြတ်သောအမွေလားဘာအမွေပါဗျာရည်ကြည်တဲ့အမွေသိမ့်မွေတဲ့အမွေနုညံ့တဲ့အမွေစာရိတ္တပညာမြင့်မားတဲ့အမွေမပေးခဲ့တဲ့အတွက်ကြောင့်အခုလိုဖြစ်နေပြီဟုတ်ကဲ့လားမှန်ပါဘူးဘုန်းတော်ဟိုရှမ်းပြည်တောင်ပိုင်းမှာဆိုလို့ရှိရင်အဲ့ဒီဟာအဲ့ဒီစေးကြောင်ပြီးတော့ဗျာအတက်ကူကြောင်သားပဲစေးကြောင်ပြီးတော့မှအဖေနဲ့မယ်အစိမ့်နဲ့ပေါက်တာပြေအပြေရောမရောတို့ရဲ့နေမှာဥပရတာအတင်ဆိုးနဲ့တည်တော်အစားဘာအမွေမပေးနိုင်လို့ဘာမအမွေဆိုတာရုပ်တော်အမွေလားမြတ်တော်အမွေလားမြတ်တော်အမွေပါဗျာဒါကြောင့်ဘုရားယောဂီတို့ကဒီဒီကနေ့မြတ်တော်အမွေခန္ဓာစေတဲ့နမတကသစ္စာဆိုတဲ့မြတ်တော်အမွေဟုတ်ပါလားယေနမတကစာရိတ္တပညာမြမယေဆိုတဲ့မြတ်တော်အမွေမြတ်သောအမွေခံတိုက်စေခြင်းနဲ့လူကြီးတွေကိုလည်းသစ္စာသိစေခြင်းနဲ့လူငယ်တွေကိုလည်းစာရိတ္တပညာမြင့်မားစေခြင်းလုံးလို့ဒီတရားနဲ့ကျေးဇူးဆက်တယ်လို့မှတ်မယ်နော်မှန်ပါဗျာဟိုဘုရားတဏှာမှာရှိသေးတယ်မိသားစုနဲ့တဆုအိမ်ကိုတဆုကလာပြီးတော့လဲတာလဲတဲ့အခါကျတော့ဟိုမိသားစုတဆုရဲ့အိမ်မှာကလာလဲတဲ့အဲ့ဒီမှာကသုံးနှစ်သားကလေးလေးပါလာအဲ့ဒီအိမ်မှာက16နှစ်သားတက္ကသိုလ်ကျောင်းသားကရှိဘုရားယာမတွေဆွဲတာ။ဒါလာလာတဲ့အဲ့ဒီစကားတွေပြောနေသူတို့ပါလာတဲ့ကလေးလေးကပရမတ္တလူကြီးတွေဟိုမော်ဒီမော်ဘုရားဆိုနောက်ကျတော့အိတ်ချင်တယ်အမေကြီးမနာဘူးအိတ်ပြောတာ။အဲ့ဒီစကားပြောနေတဲ့အိတ်ရှင်ပြတဲ့တငယ်ချင်းကကဲဒီအိတ်ကလေးလေးပွေထားတာညောင်းလိုက်တာငါတို့အိတ်တဲ့အိတ်ကန်နဲ့ကလေးလေးတိတ်ထားပါလား။အေးကောင်းတာပေါ့။ဒါနဲ့ကလေးလေးကိုသူတို့အိတ်ကန်နဲ့တိတ်ထား။ပိတ်ထားပြီးတော့မှအပြင်မှာပြောတဲ့လူကြီးတွေစကားပြောပြောတော့အဲ့ဒီအိမ်မှာရှိတဲ့ခုနကတက္ကသိုလ်ကျောင်းသား16နှစ်သားဖေးဆွဲနေတာကဘတ်ဆိုအိတ်ခန်းနဲ့ဝင်လာဘယ်သူမှမသိလား
รู้มันดีแหละเปรียบเยอะแล้วจะการที่เจ้าเนาะก็เสียเจ้านี่เนาะอู้เนี่ยเสียเจ้าเจ้าเนี่ยยามารู้ว่าเสียเจ้าเนี่ยเสียจั่วลุงเงินย้ายฉินเนี่ยรู้ป่ะอันนั้นอันนั้นเสียกันจั่วเนี่ยก็ที่ปุ๊บมาเสียในเสียกันไม่ใช่หรอกตัวอย่างพวกเนี่ยดิพ่อมุ่ยตาลีดิพ่อมุ่ยตะมีลีดิพ่อมุ่ยลุงเงินลีดิทุกข์ก็สามารถมีจะทํามันน่ะกวยติดจอกเสียกองนึงหลบอ่ะตาลูกตะมีลูกยีมหุดาดิอดุมก็ไม่จะมาสิเนี่ยพ่อมาจิซาอ่ะซี้อย่างจองน้องกะลีลีก็ไอ้เปียวน่ะกะลีก็ตะกอกติดมาเลเรก็ด่าน่ะลีด่าอ่ะเลเรน่ะประมาณกะลีอ่ะยุ้มมากันมาบ่ปะนั้นกูไปทางน่ะยุ้มกันมาน่ะအဲ့တော့ကလေးကငြိမ်သွားလို့ဆိုတော့ကြောက်စရာဘယ်တော့ကောင်းမှမတူနေရက်ကိုဖြတ်တာနေရက်ကိုဓာတ်နဲ့ဖြတ်အဲ့ရက်ကလည်းအဖြူအဲ့ရက်ကစီထားလက်တစ်ချောင်းစီလိုက်ဖြတ်တာဖြတ်ပြီးတော့အကုန်လုံးစီထားမျက်လုံးကိုထောက်စီထားနှာခေါင်းဖြတ်စီထားရှာကိုဖြတ်စီထားဟာဒီလက်ကိုလေဓာတ်နဲ့ရစ်တယ်ဘာနဲ့ရစ်တာဒီကုံလုံးဘာတခုမှရစရာမရှိဘူးကလေးလေးဒီကုံလုံးဒါနဲ့ဟိုကညနေ၄နာရီကွာ၅နာရီပေါ့လူကြီးတဲ့စကားပြောပါညာပြီးတော့အေးငါတို့ပြန်မယ်ငါတို့ကလေးကလည်းအိတ်တာဟဲ့အိတ်တာဟဲ့ပေါ့မိဘကတော့ဒါနဲ့ပြန်မယ်ဆိုတော့တကယ်လည်းအိတ်ရှင်ကောအဲ့တယ်ဟိုတို့တငယ်ချင်းနေနီအဲ့ဒါအိတ်ထဲကိုကလေးလေးအိတ်ပြောင်းနေကလေးတော့ကုန်မယ်ဆိုတော့မှအိတ်ရှင်ကောအဲ့တယ်ဟိုအင်္ဂဏဝင်သွားတာဆိုတော့ဟိုကလေးကတည်းကအဲ့ရကမှတွက်တက်ငြင်းရတဲ့ပုစုပစံပြည့်ခုနစီးကြောင်ကြောင်နေတဲ့ကောင်ကလေအဲ့ဒါအိမ်မွန်းဟမ်ဟမ်ဟမ်အဲ့လိုဖြစ်နေတာကြောင်နေတာသူလေထွက်ပြေးတာလည်းမဟုတ်တော့ယာမဒီစေးတွေတိတ်ကြောက်စရာကောင်းတာဒီစိတ်တွေဖြစ်လာပြီးဒီယာမတွေကြောင်လာပြီဆိုရင်အဖေလည်းမရှိတော့ဘူးအမေလည်းမရှိတော့ဘူးမောင်ရင်းနှမဆိုတာလည်းမရှိတော့ဘူးဒါကြောင့်ကိုယ့်အိမ်ထဲမှာအဲ့လိုယာမဆွဲတဲ့ကောင်တစ်ကောင်ပါလိုက်ရင်တတိထားအန္တရာယ်တက်ရသွားပြီအမေလည်းတယောက်တည်းမနေနဲ့တော့အဖေလည်းတယောက်တည်းမနေနဲ့တော့တတိထားတော့တစ်ချောက်စရာကောင်းတယ်အခုလိုဒုဒေတာအိမ်မှာပညာရေးဘုသူတ္တဆေဝဘုသူတ္တမရှိတဲ့နေရာတွေမှာပုံကြီးချောက်စရာကောင်းတယ်ဗျာဒါကြောင့်သားတို့တမီးတို့ရေဘုံဘုံကကျောင်းမှာဆိုအမြဲတမ်းဒီစရိတ္တပညာမြင့်တည်ရေးဓမ္မအတိပညာပေးလူငယ်အမြဲဖို့ဓမ္မသင်တန်းတွေကိုအမြဲတမ်းအမြဲတမ်းအမြဲတမ်းသူနဲ့ဆုံးမဩဝါဒပေးမိဘကိုဘလို့ကျေးဇူးသက်ရတယ်ရကျွရွာကျွတိုက်ကျွပြီးကျွကိုဘလို့တည်ဖို့တန်ရရလေဘုရမောကုတ်မန္တိမုံရမုံစေတောင်းတာဟိုဓမ္မလည်းကျောင်းနဲ့ဒီ၆တိုက်ပါအဲ့ဒါဘုရနေ့တိုင်းနေ့တိုင်းအသက်16နှစ်ကနေအသက်30ဆယ်နှစ်ဖြစ်ပြီးသားနဲ့တက္ကသိုလ်ကျောင်းသားတွေအတွက်တိတံလူငယ်အထုတရားစခန်းဆိုတော့စရိတ္တမြစ်တီရဲ့သင်တန်းတွေပို့ချတက္ကသိုလ်တက္ကသိုလ်ကျောင်းသား900ဘုရားလက်ကဘုမကြခင်မှာလည်းပဲရန်ကုန်ဓမ္မရတိမဂုရတာလဲကူအဲ့ဒီမှာလည်းပဲဘုရားဓမ္မရတိရေးတာရုပ်တီတောင်းလို့အဲ့တော့ဘုဒ္ဓရှေပောက်ကံတို့မြောက်ကလာပတ်မှာဆိုရင်ဒီမြောက်ကလာဆိုလို့ရှိရင်ဘုန်းကြီးတို့ဓမ္မရတိနိပတ္တကုသလဌာနဘန္တာယီအတင်းတောက်လည်းရှိတယ်ဘန္တာယီအတင်းဝင်အလှရှင်လည်းရှိတယ်တို့မြောက်ကလာကဆိုရင်နိပတ္တဘန္တာယီအတင်းဝင်800ကျော်လောက်ရှိတယ်လာတိုင်းလာတဲ့တိန်20ကျော်30ပြီးကြတဲ့ဘက်ကဆို33တိန်နဲ့800မှမသိဘူးဒါလာတိုင်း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 လူတိုင်းတဲ့အဲ့ဒီသူတို့လူသားနဲ့လူဘကုထုနဲ့အခုဟိုအမြန်လန်းမိုင်းနိုင်တစ်နေဆောင်တစ်တုတ်ကိတ်ဘေးနားမှာရံကမလေးအမြန်လိုက်ရင်ဘေးနားမှာဓမ္မရတိမကိုရတာချောင်းတိုင်းဆိုတော့14ဧကာယီကျေဝန်းတယ်အခုတရားစကားမှာပထမအကြိမ်တရားစကားမှာကျင်းပတာဒီဂရီ6ရက်မြောက်အဲ့တော့နောက်တလဆိုလို့ရှိရင်တရက်2လ2019ကနေတော့မှာ10ရက်2လ2019ဒီဒုတိယအကြိမ်10ရက်တရားစကားမှာပြီးမတ်လ25ရက်နေ့ကနေ AP 3ရက်နေ့ဒီခုနပြောတဲ့16နှစ်ကတည်းက30အတွင်းလုံးငယ်အထုတရားစကားမွေးကျောင်းသားကျောင်းသူ900ကျောင်းသား100နဲ့ကျောင်းသူ400လက်ခံပြီးတော့မှစာရိတ္တပညာမြင့်တင်ရေးဆိုတာလုံးငယ်အထုတရားစကားမွေးတွေခွင့်လို့ဖွင့်လိုက်ပြီးတော့မှဖြစ်ပါတယ်ယနေ့လုံးငယ်တွေမှာတကယ်ဓမ္မအမွေပေးချဖို့တော့မလုံလန်းလို့ခလားဘုရားဒါကြောင့်ဦးမိခင်ပါတဲ့ကျေးဇူးရှင်တို့
ตาตมีกูตะเกชิดเดซอยินธรรมะอมวยไปดับบ่มันหูล่ะรู้ไว้ครับรู้ดิโหมากะลีอ่ะอมวยว่าตุ๊ตาโหจิรมาช็อตไปตายสุดเลยว่ะจิซาตะอย่างมาเวรไล่ดาเนี่ยနှလုံးပြန်သုံးလုံးပြန်ကိုတတ်လိုက်တော့ဖြစ်တော့ပါတွေ့ကြည့်အဲ့ဒါဘာအမွေတွေမရလို့ဓမ္မအမွေပါဓမ္မအမွေဆိုတာယုံတော့အမွေလားမြန်တော့အမွေလားဘယ်တော့မွေပါဒါကြောင့်တာသမီးကိုမိဘတွေကလည်းမြန်တော့အမွေပေးတတ်ပါစေတာသမီးတွေကလည်းအဲ့ဒီမြန်တော့အမွေကိုယူနိုင်အောင်ကြိုးစားပါဟုတ်ပါလားဓမ္မပါလောကကြီးမှာဆယ်ရန်အောင်လို့လည်းသုံးစားလို့မရတက်တော့ဘွဲရတယ်လေတုံစားလို့မရဒီနေ့လူငယ်ဒီမှာကိုယ်ဆိုတဲ့ပန်းတိုင်ပြတ်နေကြဟုတ်လားဘာလို့လို့လို့ရကောင်းမှလည်းမသိဟိုရောင်ရောင်ဒီရောင်ရောင်ဟိုဆက်ဆက်ဒီဆက်ဆက်ဘယ်နေရာမှလည်းတုံစားလို့မရဘူးဟမ်မိုးလင်းကနေမိုးချုံမိုးချုံကနေမိုးနေလေယာပြန်စားရင်းနဲ့ချင်းနေကုန်ဖေဖို့ကြည့်လိုက်ဂိတ်တိုင်းဂိတ်တိုင်းလေးလိုက်ဒါနဲ့ပဲလူငယ်ဒီဘဝအချင်းနေကုန်တိုင်းပြီးမတိုးတက်တာလည်းမပြောနဲ့လူငယ်တွေရဲ့တိုင်းပြီးတဲ့ပေးစားမဲ့ခွန်အားတွေကအလကားဖြစ်နေတယ်သူသားမီကိုသားမီဟုတ်ကောင်းရဲ့လားဟုတ်ပါဘူးသုံးမလို့မရသူငယ်လို့မရဩဝါဒပေးလို့မရဒီကြတဲ့သားသမီးရဲ့မျက်နှာကိုမိဘတွေကကြည့်နေရသူတို့တောင်းတိုင်းမပေးနိုင်တော့သူ့ကောင်ငောက်ခံရသေးတယ်ဟင်ငါကတော့တောင်းတာမပေးရင်မငွေနဲ့ပေါ့ဗျာသူတို့လုံးစားတယ်ဗျာမှမစားဘူးလူအခရာငောက်ခရာပုဂ္ဂိုလ်ရလားဟုတ်ပါဘူးစဉ်းစားတော့အဲ့ဒါဘာအမွေမရလို့လဲမှန်ပါဗျာဒါကြောင့်အာလုံးတော့သူတော်ကောင်းလို့လူကြီးသူမတွေကလည်းဟရိဘဝကသတိကြပြီအပယ်လေးပုံကိုပြန်မရောက်ခြင်းမှုဆိုရင်မြတ်တော်အမွေခံတိုက်ပါစေမြတ်တော်အမွေခံတိုက်ပါစေဆိုတာဘာတိအောင်ကျူစားရမယ်စားပြရပါလားအဲ့ဒါသင်္သာတိအောင်ကျူစားနိုင်အဲ့ဒါမြတ်မွေခံပုဂ္ဂိုလ်ဖြစ်ပြီဘာဖြစ်ပြီလဲတာရီတမီတွေကလည်းစာရိတ္တပညာမြင်မအောင်ကျူစားနိုင်ရင်လိမ္မာအောင်ရင်ကြည့်အောင်ဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့ဆုံးမတော်တွေကိုလိုက်နာနိုင်ပြီဆိုရင်ဘုံဘုံရဲ့သားတွေတမီတွေအလုံးကလည်းပဲဘယ်လိုပုဂ္ဂိုလ်တွေဖြစ်ပြီလဲမြတ်မွေခံပုဂ္ဂိုလ်တွေဖြစ်ပါပြီဘာပုဂ္ဂိုလ်လဲဒါကြောင့်အလုံးအလုံးငြိမ်းချမ်းတဲ့လောကကြီးကိုတည်ဆောက်ခြင်းနဲ့ဆိုရင်ဘယ်လိုပုံကိုယ်တွေဖြစ်အောင်လုပ်ရမလဲမြတ်တော်အမွေခံတိုက်စေပြောပါလေမြတ်တော်အမွေခံတိုက်စေကြပြောမြတ်တော်အမွေခံတိုက်စေဒါကြောင့်ဒီကနေ့အလုံးမိခင်မခင်ကျေးဇူးရှင်တို့ကိုဘုံဘုံကလေအဲ့ဒီမြတ်တော်အမွေခံတိုက်စေဆိုတဲ့နေရာမှာလူကြီးသူမတွေအတွက်ဘာအမွေပေးခဲ့လဲသစ္စာအမွေဟိဘာအမွေလဲသစ္စာအမွေဟိုတန်းတဲ့တကယ်ညီငယ်သမားတွေအတွက်တော့ဘာအမွေပေးခဲ့လဲစာရိတ္တမြမာရေးအမွေဘာအမွေစာရိတ္တမြမာရေးဘာအမွေဒီအမွေရရုပ်တော်အမွေလားမြတ်တော်အမွေလားဘယ်အားလုံးလောကကြီးငြိမ်းချမ်းနေတဲ့လူကြီးလူငယ်အရွယ်မရွယ်အားလုံးဘာတိအောင်လို့ရမယ်ဘာသစ္စာကပမာရှိခန္ဓာအရှိခန္ဓာကြီးကဘာသစ္စာဘာသစ္စာပါဗျာခေါင်းလေးများကြိုက်လာရင်ဘယ်လိုဆုံးပြမလဲမေစိတ်ပါဘူးဝါသလိုက်တာခြေတော်ကလေးများကျင်လာရင်မေစိတ်ပါမေခါလေးများအောင်လာရင်မေစိတ်ပါဒူကောင်းလေးများနာလာရင်မေစိတ်ပါဒေါနာလေးများပေါ်လာရင်မေစိတ်ပါဘူးလောဘလေးများပေါ်လာရင်မေစိတ်ပါကံရစိတ်လေးများပေါ်လာရင်မေစိတ်ပါဟေ့ဘယ်သူလဲနေဆက်ခံရတာဟေ့ဘယ်သူလဲနေဆက်ခံရတာခန္ဓာလို့ဒီမှာတော့ငါနာလိုက်တာငါအောင်လိုက်တာငါကျင်လိုက်တာဆိုတော့ငါဆွဲဒိဋ္ဌိလာပါဦးမလားဘုရားပြုတ်တာဒိဋ္ဌိပြုတ်တာဘုရားပြုတ်တာလေဒိဋ္ဌိပြုတ်တာခန္ဓာပေါ်ပါရောက်တော့ခန္ဓာမိစ္ဆက်ခံနေရတဲ့ခန္ဓာကြီးကမသစ္စာဘုရားသစ္စာပါဗျာမိစ္ဆက်ပြန်ပြီးသိတဲ့ဉာဏ်ကမကသစ္စာသိသွားတဲ့ဒိဋ္ဌိအစရှိတဲ့ကိလေသာတွေကသမုဒယသစ္စာသမုဒယရရဲ့ချုပ်ရနေရတဲ့ဟာကနိရောဓသစ္စာသစ္စာဘယ်နှချက်အဲ့တော့သစ္စာ၄ချက်အမှန်တိုင်းသိလို့ခန္ဓာပေါ်ညာရောက်ရင်မြတ်တော်အမွေခံတိုက်ပြီဟုတ်လားသမုဒယသားတွေသမီးတွေလည်းပဲစာရိတ္တပညာမြင်မအောင်ကျူစားပြီးတော့မိဘကိုကျေးဇူးဆက်နိုင်တဲ့သားသမီး
မိဘကိုလိမ္မာရည်ကြည်အောင်မိဘရဲ့စကားကိုပြောဆိုလိမ္မာနားထောင်တဲ့သာသမီမိဘအပေါ်မှာလောကဘောမှာပါဝင်ခြင်းဘောမှာအလုံးအချွေပြူတဲ့သာသမီဖြစ်လာပြီဆိုရင်မြတ်သောအမွေခံတိုက်သူဖြစ်သွားပြီဟုတ်လားနော်ဒါကြောင့်ဒီကနေ့မြတ်သောအမွေခံတိုက်စေဆိုတဲ့တရားကိုနာကြားမှတ်သားပြီးတို့ရွှေပေါက်ကန်နဲ့တဝိုက်ကသာရီသမီးတွေမိခင်မတင်ကျေးဇူးရှင်နဲ့အားလုံးငြိမ့်အေးတဲ့လောကကြီးကိုတိဆောက်နိုင်သောသူတော်ကောင်းယတနာအရိယာအစစ်ကြီးတွေဖြစ်ကြပါစေလို့တိုက်တွန်းရင်နိုင်စေသွားလို့တော်ကြအောင်ဆိုဗျာ။အရှင်ညာမာဒီလူရှင်များရဲ့မာဒီလူရန်ဝင်များကိုဆရာတော်ဘုရားကြီးကပ္ပိယသာရကဖြင့်ဆောင်ရွက်ပေးပါယံနာယကကြီးဦးရဲ့မြင့်ကိုဖိတ်ကြားအပ်ပါရခင်ဗျာ။ယနေ့ညဆရာတော်ဘုရားအားမာဒီလူရဲနဲ့အလူရှင်မိသားစုကတော့82နှစ်မြောက်လွတ်လပ်ရေးနေ့တွင်မျိုးသမီးလွန်ဆွဲပြိုင်ပွဲ၌ပထမဆုံးရရှိသောစလီအမျိုးသမီးဇေတုဇေတာများကမာဒီလူရောင်ဝင်တသိန်းချက်ကိုဆက်ကပ်ပေးပါယံဦးဆန်းလွင်အားဖိတ်ကြားအပ်ပါရခင်ဗျာပင်သာရုကောလူရှင်မိသားစုကုန်ပြူတာပြန်လည်းပေးရမှာဖြစ်ပါရယ်ခင်ဗျာပါထိုင်ပါပါတူပါတူပါတူဆလဘီဆလေးဇေတာဇေတူဇေတာများကဆရာတော်ဘုရားအားမာဒီရုံဝေ11500ကျပ်ကိုဆက်ကပ်ပါဖြစ်ပါရယ်ဦးဝင်းကိုဆက်ကပ်ပေးပါရင်ဖိတ်ကြားအပ်ပါရခင်ဗျာလူရှင်မိသားစုကိုဂုဏ်ပြုလွှာပြန်လည်ပေးရမှာဖြစ်ပါရယ်ဆလဘီမာဒီလူရှင်ဖြစ်တဲ့ဝင်လုံသူဦးတန်းထွန်းရည်စုပြီးတော့ဒေါ်စုစုမော်မိသားစုမာဒီလူရောင်ဝေးတသိန်းချက်ဆက်ကပ်ပေးပါယံအလူရှင်မိသားစုအားဖိတ်ကြားပါရခင်ဗျာအလူရှင်မိသားစုကိုစားဒေါ်မြင့်မြင့်နိုင်မှာဆက်ကပ်ပေးပါယံဖိတ်ကြားပါရခင်ဗျာအလူရှင်မိသားစုကပြောပြလာပြန်လည်ပြရမှာဖြစ်ပါတယ်ပါရပါရပါရဆလဘီမာဒီလူရှင်ဖြစ်တဲ့ဝဲလုံသူကိုထုံးလင်းမိုးအားရည်စူးပြီးတော့မိခင်ဒေါ်ညိုတင်မိသားစုကမာဒီလူရောင်ဝေး5000ကျပ်ဆက်ကပ်ပေးပါယံလူကလူတကမှာဒေါ်ညိုတင်အားဖိတ်ကြားအပ်ပါတယ်လူရှင်မိသားစုအကုန်ပြုလာပြန်လည်ပေးရမှာဖြစ်ပါတယ်ပါဒူပါဒူပါဒူဆလဘီမာဒီလူရှင်ဖြစ်တဲ့
Stanaborama, Satin Saja Wine Jong, Jongda Jong Dumiani, Sia Siama Yaga, Madi Rongwe, Adon Jess, Saka Bibayan Ujo Ali Zavavian Peter Abari. ลูกศิษย์มิตรสุอากုံอยู่ล่ะเปลี่ยนไปได้มาဖြစ်ပါတယ်อารุตารุอารุเสร็จแล้วพี่มาดีลูกศิษย์ဖြစ်တယ်ดอสซั้นๆတွင်ตะมี้แม่ยะตนาอุรุมิตรสุมามาดีลูกรองเวงาตองเจ็ดสักแก่ไปပါยังเพชรอะบาเลยครับเนี่ย ลูกศิษย์มิตรสุอากုံอยู่ล่ะเปลี่ยนเลยไปมาဖြစ်ပါတယ်ดารุดารุดารุเสร็จแล้วพี่มาดีลูกศิษย์ဖြစ်တယ်โกเสียชัยมะวิหลายตะมีลีต้วยยะดีชัยตุมีตาสุมามาดีรวงเวงาตองเจ็ดสักแก่ไปบายันลูกศิษย์มิตรสุอาเพชรอบาเลยครับเนี่ย ลูกศิษย์มิตรสุอากုံอยู่ล่ะเปลี่ยนเลยไปมาဖြစ်ပါတယ်ดารุดารุดารุเสร็จแล้วพี่มาดีลูกศิษย์ဖြစ်ကြတယ်ไกลลงตุมีบะเมียကိုอุเด่นบองดอลลาร์อยู่ยีซูပြီးတော့อูวินไลน์ดอมิ่นเป็นနိုင်มิตรสุมาดีรวงเวง9000เจ้มีกินดอกินเต็งကိုอูทาบีอูวินเด่นดอนินีมิตรสุมาดีรวงเวง2000เจ้ကိုสักแก่ไปบายันลูกศิษย์มิตรสุอาเพชรอบาเลยครับเนี่ย ลูกศิษย์มิตรสุอากုံอยู่ล่ะเปลี่ยนไปมาဖြစ်ပါတယ်ดารุดารุดารุยะนี้ญาคุณเยตาทมิยะธรรมปุจารุรังวย6,600ตองตะทองเจ้าสักแก่ไปบายันนายกายุอุโซลุงโหไปจ้าไปบายัน अनि गई थी भाई कभी ဒီညမာဒီလူရောင်ဝေချုစုပေါင်း73တသောင်း3000ရာကျဖြစ်ပါတယ်ဆရာတော်ဖျားအားတင်ငန်းတစုံလူတန်းသားတဲ့အလူရှင်မိသားစုကတော့ဖွဲ့တွဲလောက်လေကမြင့်ဦးအောင်မြင့်တော်စောရီမိသားစုမှာဆရာတော်ဖျားတင်ငန်းတစုံဆက်ကမှာဖြစ်ပါတယ်ကလာမိကတဲ့ကလိုက်တာလာမိလား ဒါရုခောဒါရုဒါရုဆရာတော်ရှင်မြတ်ဗျာတပြည့်တော်ဘုရားမဲနှစ်စုမဲဖောက်ပြီးလူတန်းပေးပါအောင်ဆရာတော်ရှင်မြတ်ဗျာဘုရားမဲလူရှင်များကတော့ဘုံဘူးတန်းပေါင်ကိုရည်စုပြီးဇနီးတော်အေးမြင့်သာသမိမိသားစုဟာတစုမြင့်မုံပိတ်တူမိသားစုဟာတစုနှစ်စုဖြစ်ပါတယ်ဆရာတော်ရှင်မြတ်ဗျာ
ပါမမဲနံပါတ်169ရှင်ပါလေ169ပါပထမတစုပေါ့မဲရှိပါတယ်ရပြီ169ပြန်လာလာလာ169ကဲဖေရဆင်းရောဖေရဟောမှာဖေရဟောမှာဖေရဟောဘကောဘကဆင်းရောဖေရကလည်းပြန်ပြန်ပြန်မယ်ပြန်ဆရာတော်ဆရာတော်ရှင်းပြမယ်အနီဟိုဘက်တောင်းอ่ะအနီအနီဟိုဘက်တောင်းနေတယ်ဘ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 ုဘောဆရာတော်ဆရာတော်ဝတ်ပြမှာကဲကဲသစ္စာတိတောသစ္စာတိတောဘောဓိဉာဏ်ဤဘောဓိဉာဏ်ဤအာจิตောအာจิตောအထောက်အပံ့အထောက်အပံ့ဖြစ်ပါစေတည်းဖြစ်ပါစေတည်းသာဓုသာဓုသာဓုတန်တတော်ဘုရားတော်မဲပေါ့ရင်နဲ့ညံဘုရားပွက်အောင်လုပ်ပြနော်ကဲတဏ္ဍနဘုရားလက်ပုံဆိုညံဘုရားလက်ဝင်းနဲ့ပွင့်မှာအရိယာဖြစ်မှာဆရာတော်ဘုရားတဆူကြံပါသေးတယ်ဘုရားကဲနောက်တဆူနော်1 4 ခွဖြစ်ပါတယ်1 4 ခွ240ခွဖြစ်ပါတယ်ဦးမြင့်သိမ်းမိသားစုหลุดันน่ะเนาะปောက်ดาล่ะปောက်ดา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 อุ่นเย็นได้มั้ยล่ะสุโอเคขี้ล่ะมาลาลาลาသုသစ္စာတိတောသစ္စာတိတောဘောဓိဉာဏ်ဤဘောဓိဉာဏ်ဤအာจิตောအာจิตောအထောက်ပံ့သည်ထောက်ပံ့သည်ဖြစ်ပါစေတည်းဖြစ်ပါစေတည်းသာဓုသာဓုသာဓုအာจิตောမင်္ဂလာပါဆရာတော်ရှင်သူမြတ်ဗျာယနေ့ယခု14ရက်ကွယ်မိသားစုများနေ့တကွာရက်ကွယ်အသီးသီးမှတပည့်တရားကနာယကာမအပေါင်းတို့ပြုလုပ်ကြရသောဒါနကောင်းမှုစောင့်ထိန်ကြရသောသီလကောင်းမှုပွားများရသောဘာဝနာကောင်းမှုနာကြားကြရသောဓမ္မတဝနာကောင်းမှုဆောင်ရွက်ကြရသောဝေယဝစ္စကောင်းမှုအဆရှိသောကောင်းမှုအစုစုတို့၏အဖို့ပါကကို32ဘုံသားတို့အားရေဆက်သွန်းချအမြပေးဝေခြင်းအမှုကိုဆရာတော်ဘုရားမတပည့်တော်ဘုရားများ၏တပည့်တော်များ၏ကိုယ်စားဆောင်ရွက်ပေးပါယံရိုသေးစွာရှောက်ထားအပ်ပါသည်ဆရာတော်ရှင်သူမြတ်ဗျာအရေဆက်ခွန်ကလေးတွေခြင်ထားဗျာကဲအားလုံးမှာရေဆက်ချရင်လည်းလိုက်စို့ဤကုသဘောကိုမိဘဆရာမိဘဆရာသံဃာတော်အပါသံဃာတော်အပါတက္ကမအပါသံဃာတော်အပါနာပေါင်းနဲ့တက္ကဝါနာပေါင်းနဲ့တက္ကဝါတတဝဝိနည်းတို့အားတတဝဝိနည်းတို့အားအမြာပေးဝေပါကုန်၏အမြာပေးဝေပါကုန်၏အမြာရကြပါစေသောအမြာရကြပါစေသောကုသိုလ်အမြာ
ချင်စေချမ်းချင်